ယနေ့လူငယ်နဝလူကြီးဆိုတဲ့စကားအတိုင်းနိုင်ငံရဲ့နာဂတ်တောင်တွေကိုခုံပြောင်းထမ်းဆောင်ကြမဲ့အကြောင်းသားကျောင်းသူလူငယ်လူရွယ်လေးများအနေဖြင့်အသိဉာဏ်ပညာဗုဒ္ဓတာများပြည့်စုံကြွားပြီးကာယညာနာစာရိတ္တမိတ္တဘောကစားတဲ့ပလ၅ရက်ဘတ်ဆုံဖွံ့ဖြိုးတိုးတက်စေအတွက်ရွေရွေပြန်ကြားရင်းပြည်သူဆက်ဆံရေးဦးစီးဌာနနဲ့အခြေခံပညာဦးစီးဌာနတို့ပူးပေါင်းကျင်းပသောလူငယ်စကားဝိုင်းဆွေးနွေးပွဲကိုစက်တင်ဘာလ15ရက်မိုးလယ်တနားရီအချိန်ကရန်ကုန်မြို့တောင်မြို့နယ်ရှိအမှတ်1အခြေခံပညာအထက်တန်းကျောင်းအုံတော်ခမ်းမမှာစီကားတိုက်မြင့်စွာကျင်းပပြုလုပ်ခဲ့ပါတယ်။အခမ်းအနားတွင်ပြန်ကြားရင်းပြည်သူဆက်ဆံရေးဦးစီးဌာနရန်ကုန်ရှေ့ပိုင်းခရိုင်မှလက်ထောက်ညွှန်ကြားမှုဒေါ်လာလွယ်ကအဖွင့်အမှားစကားပြောကြားရှာမှာတော့လူငယ်တွေအနေနဲ့ဒီစကားဝိုင်းကနေအသိဉာဏ်ပညာဘူရတွေပုံမိုရရှိစေရန်စကားပြောတတ်ပညာကျွမ်းကျင်တက်မြောက်ပြီးလူများရှေ့တွင်ရေယုံစွာစကားပြောဆိုတတ်စေရန်လူငယ်အချင်းချင်းတုံးနှစ်တူအသိပညာတွေဖလှယ်ကြရမှအထွေထွေတင်ပြရရှိစေရန်လူငယ်ချင်းချင်းချစ်ကြည်ရင်းမှုများတိုးပွားပြီးလုံငန်းများဆောင်ရွက်ရင်ပူပေါင်းဆောင်ရွက်တတ်သည့်အလေးချင်းကောင်းများရရှိစေရန်နှင့်လူငယ်များ၏ဗလတ်ငါးရန်ဘတ်ဆုံဖွံ့ဖြိုးတိုးတက်စေရန်စတဲ့ရည်ရွယ်ချက်ကောင်းများဖြင့်ကျင်းပပြုလုပ်ခြင်းဖြစ်ကြောင်းရှင်းလင်းပြောကြားခဲ့ပါသည်အဲ့နောက်မှာတော့လူငယ်စကားဝိုင်းကိုဆက်လက်ကျင်းပရာပြန်ကြားရင်းပြည်သူ့ဆက်ဆံရေးဦးစီးဌာနတောင်မြို့နယ်ရုံးမှဦးစီးရရှိတော်မမှုအောင်နဲ့တောင်မြို့နယ်ရှိအမှတ်1အခြေခံပညာအထက်တန်းကျောင်းမှဆရာမဒေါ်ဆန်းဆန်းတို့ကဥဆောင်ဆွေးနွေးသူဖြစ်ပါဝင်ဆောင်ရွက်ခဲ့ပြီးတောင်မြို့နယ်ရှိအမှတ်1အခြေခံပညာအထက်တန်းကျောင်းမှကျောင်းသားကျောင်းသူလေးများကလူငယ်နဲ့အားကစားလူငယ်နဲ့ယဉ်ကျေးမှုလူငယ်နဲ့စာရိတ္တလူငယ်နဲ့စာပေလူငယ်နဲ့ကျန်းမာရေးလူငယ်နဲ့နည်းပညာစတဲ့ခေါင်းစဉ်များဖြင့်အသီးသီးပါဝင်ရှင်းလင်းဆွေးနွေးခဲ့ကြပါတယ်အခမ်းအနားသို့တက်ရောက်လာကြသောကျောင်းသားကျောင်းသူလေးများကတိရှိလူသည်များကိုမေးမြန်းဆွေးနွေးခဲ့ကြရာဥဆောင်ဆွေးနွေးသူများကပြန်လည်ရှင်းလင်းဖြေကြားပေးခဲ့ပြီးတောင်မြို့နယ်ရှိအမှတ်1အခြေခံပညာအထက်တန်းကျောင်းမှကျောင်းဆရာမကြီးဒေါ်ခင်ခင်မြစ်ကကျေးဇူးတင်စကားပြန်လည်ပြောကြားခဲ့ပါတယ်။လူငယ်စကားဝိုင်းတွင်ပါဝင်ဆွေးနွေးခဲ့ကြသည့်ကျောင်းသားကျောင်းသူလေးများ၏စကားသံကိုလည်းယခုလိုပဲကြားသိခဲ့ရပါတယ်။ထို့နောက်ပြန်ကြားရင်းပြည်သူ့ဆက်ဆံရေးဦးစီးဌာနမှတာဝန်ရှိသူများကပါဝင်ဆွေးနွေးခဲ့ကြသည့်ကျောင်းသားကျောင်းသူလေးများအားလက်ဆောင်ပစ္စည်းများအတီးတီးပေးအပ်ခဲ့ပြီးတက်ရောက်လာကြသူများကခမ်းမတွင်ပြသထားသောလူငယ်ရေးဆိုင်ရာအသိပညာပေးနေအံကတ်စာတော်များနှင့်တုဒ္ဒရတာစာအုပ်စာတော်များအားစိတ်ပါဝင်စားစွာကြည့်ရှုလေ့လာခဲ့ကြကြောင်းတည်င်းရရှိပါရခင်ဗျာ။ဤတည်င်းကိုပြန်ကြားရင်းပြည်သူ့ဆက်ဆံရေးဦးစီးဌာနတာဝန်မျိုးနယ်ယုံကပေးပို့ထားတာပါ။ကျွန်တော်နိုင်လင်းအောင်တာဝန်ပါခင်ဗျာ။